ပါတီတဘာပတိဖြစ်တဲ့ခါကျတော့ပါတီတွေလုပ်ငန်းတွေလည်းထဲထဲဝင်မှာပါတော့တာကြာပြီနောက်ပြီးတော့အစိုးရနယ်လည်းမဆိုင်တော့အစိုးရလုပ်ငန်းတွေမှာလည်းပြောတာဆိုတာမပါဘူးဒါကြောင့်မလို့ခင်ဗျားတို့ဒီအချိန်မှာနောက်ပိုင်းမှာကျွန်တော်အင်တာဗျူးတွေမလုပ်ဖြစ်တော့ဒါတစ်ချက်နောက်တစ်ချက်ကခုကတော့မလုပ်လို့မဖြစ်တော့ဒါနိုင်ငံအရေးနိုင်ငံကကျွန်တော်နိုင်ငံသတင်းဌာနတစ်ခုကြီးတဲ့ခါမှာ အဲ့တော့ကျွန်တော်လည်းပါတီတဘာပတိဖြစ်ပြီးပြောရစီတာပြောမှမလို့ပြောရတဲ့ခါမှာအခုဒီပြောတဲ့ကြောင့်မလို့ကျွန်တော်မကြားခင်လာခေါ်ဖို့ပြားတယ်အဲ့တော့ကျွန်တော်ကခုလိုတွေ့တာအမှန်တန်ငံကောင်းတဲ့အောင်မိဒါတစ်ချက်အခုကတော့တရားဝင် ဆိုတာဒီလူလူကနေမန်ဒိတ်ပေးထားတဲ့ဒီလူလူကနေရွေးချယ်ထားတဲ့ပုဂ္ဂိုလ်တမန္တဥပဝိမင်းနဲ့နိုင်ငံတော်နိုင်ငံတော်အောင်ဆန်းစုကြည်ကိုဖလှယ်ပြီးဆိုတဲ့ကလေးကဘုရားမင်းမြောင်းလည်းကမထူးဆက်ခင်ပါဘူးမထူးဆက်ခင်ပါဘူးတနာလည်းတနာပါတယ်သူကတော့အာနာနဲ့သူ့ရဲ့ပါဇွန်နဲ့ ambition သူ့ရဲ့ကိုယ်ကိုယ်စံတာတွေကိုပူဇော်ပေးလုပ်တဲ့ခါမှာ နိုင်ငံအတွက်မပါဘူးဆိုတာထင်ရှားတယ်။ဘာကြောင့်အခုကျွန်တော်တို့ COVID 19 နဲ့ပတ်သက်ပြီးတကယ်လုံးဒုက္ခရောက်နေတယ်ဒီစီးထိုးတာရဲ့တဝက်တစ်ပြက်အဲ့ဒါနဲ့မို့ဒီပြီးတော့ဒုတိယချက်ကနိုင်ငံစီးဝါးရေးကြတယ်ဒါဒုတိယချက်အဲ့လိုအချိန်မှာဒီလိုမထောက်မညာအာဏာသိမ်းတာအမျှော်မြင်နေတယ်အမြင်ကြီးမြောင်းနေလို့ကျွန်တော်မြင်တော့ဒါတစ်ချက်နောက်တစ်ချက်ကတော့ တိုင်းပြည်သမိုင်းကိုကြံကြည့်မယ်ဆိုကျွန်တော်အသက်ရှင်ဆယ်ရှိပြီ။1986ခုနှစ်ကဘုရားကြီးနေဝင်အာဏာသိမ်းလာတဲ့ကြုံရရတယ်။ဘုရားကြီးနေဝင်အာဏာသိမ်းလာတဲ့အကြောင်းနဲ့ဆက်ချောင်းတွေကာလမှာမြန်မာနိုင်ငံစီးပွားရေးကချုပ်ချုပ်ကြသွားတယ်ခင်ဗျားတို့လည်းသိရတယ်။နောက်ဘုရားကြီးဆုံးမဘုရားမကြီးတန်းရှိတို့သူတို့လွတ်ခဲ့ရမှာတူတက်တဲ့အပိုင်ရှိတယ်။တတိယပေါ်လာတယ်။ဒါနိုင်ငံတစ်ခုမှ
ဆိုရင်လူရမုန်းနဲ့အဆင့်ကိုရောက်ခဲ့တာဥတော်ဆန်းစီတက်လာတဲ့ခါမှာအစိုးရနဲ့လှုပ်ထက်ကြတယ်ဟာမပြီးပြင်းလားရှိကောင်းရှိမယ်ဒီဘောမကြတာရှိကောင်းရှိမယ်သို့တော်လည်းပဲပြည်သူလူတို့မငြင်းစဲဘူးလူလက်မှုကိုဦးစားပေးတယ်ဒီမိုကရေစီကိုဦးစားပေးတယ်ဒါတွေဦးစားပေးဆောင်ခဲ့တယ်နောက်အဓိကကြတာကတော့2020ရွေးကောက်ပွဲမှာပြည်သူလူထုကတစ်ခဲနဲ့မဲပေးလိုက်တဲ့ကြောင့်မို့83ရာခိုင်နှုန်းနိုင်တာလေစိုးရဖော်တော့မယ်ပြတ်တော့ခေါ်တော့မယ်အဲ့ဒီအချိန်မှာဒီလိုလက်ချင်းအပြင်အစိုးရဖွဲ့ကလည်းအတိမမပြူတော့ဘူးလွတ်တော်ကလည်းအတိမမပြူတော့ဘူးဆိုကြတဲ့ကော2008ဖွဲ့စည်းပုံချိန်ကဥရီကလုံးဝပြတ်သွားပြီအဲ့ဒါသူတို့ပါဝင်ရေးဆွဲခဲ့တဲ့ကိုဥပဒေကိုလက်နဲ့ရေးတာချိန်နဲ့ဖြစ်တယ်လို့ကျွန်တော်အဲ့လိုပဲပြောချင်တယ်အဲ့တော့စိတ်မကောင်းတာတိုက်ပြီးအတွက်ဒီပုဂ္ဂိုလ်ဒီအာဏာသိမ်းတာတိုက်ပြီးနဲ့လူမျိုးအတွက်လားသူတို့ကိုကြိုးစီးပွားအတွက်လားเนาะအဲ့ဒါတွေဆန်းစစ်ဖို့လိုပြီးလားလူပဲတတ်မှတ်လို့ကောင်းဆောင်နေဒါကျွန်တော်သူခက်စကားပြောတာမဟုတ်ဘူးเนาะကိုကြိုးမကြီးမင်းအောင်လည်းကသူနဲ့သူမိသားစုကတိုက်ပြီးမှကြီးကြီးတက်ချမ်းသာနေတာလူတိုင်းသိတယ်တတ်မှတ်လို့သာကောင်းဆောင်နေလည်းသိတယ်အဲ့တော့တက်မတော်သားခေါင်းဆောင်နေတာအဲ့လိုလူမျိုးကိုဆက်ထောက်ခံနေမယ်ဆိုတော့ဒီတက်မတော်ကပြည်သူလူထုကအစတော့မထောက်ခံတဲ့တက်မတော်အခုကပြည်သူလူထုရင်ရှာမုန်းစည်းရဲ့တက်မတော်ဖြစ်မယ်အဲ့တော့ကျွန်တော်အခုအချင်းချင်းပြောနေတာကတိုင်းပြည်ပြည်သားတွေနိုင်ငံသူနိုင်ငံသားတွေမြို့သားမြို့သားဖွဲ့ချုပ်နဲ့ဒေါက်ဆန်းကြီးခေါင်းဆောင်မှုကိုလိုက်နာပြီးတော့ယုံကြည်ပြီးတော့တစ်ခက်နဲ့မဲပေးခဲ့တယ်လို့အခုဒေါက်ဆန်းကြီးနဲ့ကျွန်တော်တို့အစိုးရဖွဲ့ကိုဖျက်ဆီးပြီးတော့မှကုန်လုံးတုံညာနေပြန်ဆခြင်းနဲ့လောက်ရအာနာသိနဲ့လောက်ရဟာမမှန်မှုဆိုတဲ့ကြောင့်တန်သူပြားတွေကတတ်နိုင်များသူတို့ဆန့်ကျင်ပေးပါဆန့်ကျင်လဲဆိုတော့အကြမ်းဖက်မှောင်မှုเนาะအကြမ်းဖက်နေမှောင်ကျွန်တော်တို့တောင်ဆန်းကြီးချမှတ်တဲ့နီးရအကြမ်းမဖက်သောနီးနဲ့ civil disobedience ပေါ့ဒါမဟာမဂန္ဒီတုံးခဲ့တဲ့နီးအဲ့ဒီနီးနဲ့သူတို့လုပ်သမျှကိုဆန့်ကျင်တဲ့အကြောင်းလည်းပြောပြသင့်တယ်လုပ်သမျှ program တွေကိုလည်းဝင်ပြီးတော့ပပဒင်းအဲ့တစ်ချိန်မှာ
ကျွန်တော်တို့ဒေါအောင်ဆန်းစုရဲ့မျိုးဆက်တွေမကြရင်ကုံဆုံးတော့မှာကျွန်တော်လက်ရှိစည်းဒေါအောင်ဆန်းစု96နဲ့ကိုဝေမြခရင်းဆန်းနေနေအဲ့ဒီပြီးတော့လည်းမန္တလေးရဲ့ဒီမိုကရေစီအတွက်လှုပ်ရှားတဲ့ struggle for democracy ဟာအရှင်းပြီးမှာမဟုတ်အရှင်းပြီးအောင်လည်းကျွန်တော်ဒုတိယမျိုးဆက်ကနေပြီးတော့လုပ်သွားနိုင်မယ်လို့ကျွန်တော်ယုံကြည်ပေးတယ်ဆိုတဲ့အကြောင်းပြောခြင်းနဲ့ဒါတော့ဆိုပြီးလောက်ပါပ